ဝါငယ်လေးရဲ့အဓိကဆိုဘာရည်ဒီတချံမိုးကြီးတော့မိုးကြီးပြင်းလာတဲ့ခါကျတော့ချိန်တော့ဘာရည်ဘာရည်သူတို့ချင်တဲ့ item ကိုတော့သူကသူရအောင်လို့သူယူတယ်တော်တော်နဲ့တရက်ဆန်အဲ့ဒီချိန်ကပထမဆုံးချိန်နောက်ဆုံးချိန်ပါကျွန်တော်က2023တော့ထဲရောက်လောက်လာဆိုအခုဆိုရှင်တော့18တော့ရှိပါပြီပေါ့ဟုတ်ပပကြီးကလေပပကြီးနဲ့ကျွန်တော်ရဲတဲ့ချိန်မှာအဲ့ချိန်မှာပပကြီးကကျမ်းမိုက်အရင်မကောင်းတော့နည်းနည်းလေးတော့ဟိုနည်းနည်းလေးနားကြီးတဲ့အပိုင်းဖြစ်နေပေါ့နော်အဲ့တော့အရင်တော့ပပကြီးကအရင်တော့အရင်အသုံးခွန်ဆက်တော့ဟိုသူ့ရဲ့ကျမ်းမာရေးကြောင့်ပေါ့နော်အရင်အားမဆိုင်နိုင်ဘူးဒါပေမဲ့ကျွန်တော်ရဲ့ဥစ္စာကလည်းအဓိကတော့ဒီစီးကင်းတော့ပေါ့နော်အချိုးဘူးဇလန်းတို့တွေဖြစ်တယ်ဆိုတော့ကတော့နည်းနည်းလေးပို့ပါးလေးပါပဲဒါပေမဲ့တခုရှိတာပပကြီးကသူ့လိုချင်တဲ့ item ကိုတော့သူကသူရအောင်လို့သူယူတယ်နောက်ပြီးတော့သူကတခုဆိုရင်သူကဟိုသူများနဲ့တော့မပြောတော့ဘူးကျွန်တော်ရဲ့အချိန်မှာတော့ဟိုသူ့လိုချင်တဲ့ item လေးရအောင်သူရဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်ဆွဲခေါ်သွားတာပေါ့နော်အဲ့လိုမျိုးဒါကြီးဒါကြီးကိုမဖြစ်မနေလုပ်ရမယ်ဆိုရင်မဟုတ်ဘူးဗျနဲ့ပပကြီးသားတော့ဒီလိုမျိုးလေးဆိုရှင်ကောင်းမလားမသိဘူးအေးအေးအေးအဲ့ဆိုလို့ရှင်တော့နော်ဟုတ်တယ်ခေါင်းမောရင်တော့ဘလို့မောတာကောင်းတယ်အေးခေါင်းဝင်ဘလို့မောကောင်းအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးကသူကတော့ဟိုဟိုဘယ်မှာပို့ပါလေးနဲ့ဟိုကျွန်တော်တို့ကတော့သူ့ကိုရှိန်တယ်လေဟိုကကိုကငငယ်လေးရဲ့အဓိကဆိုပပကြီးကဒီတချံမိုးကြီးတော့မိုးကြီးပြင်းလာတဲ့ခါကျတော့ရှိန်တာပေါ့ဒါပေမဲ့လည်းတကယ်နဲ့ရက်ကွေးမှာကျတော့လေဒါပပကြီးကဟိုကျွန်တော်တို့လည်းမရှိန်ကြအောင်နွေထွေးနဲ့ဆက်ဆံပေးပြီးတော့သူလိုချင်တဲ့ item မျိုးတွေပေါ့နော်အဲ့လိုမျိုးဆွဲခေါ်ပြီးတော့လုပ်ပြီးသွားတဲ့အခါကျတော့တကယ်လို့လေးစားစရာကောင်းပါတယ်တကယ်လည်းအမှတ်တရဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်နဲ့တရက်ဆန်အဲ့ဒီချိန်ကပထမဆုံးချိန်နောက်ဆုံးချိန်မှာအဲ့ရက်ပြီးတော့နောက်ပိုင်းဟိုတိတ်မစုံပြတ်တော့ဘူးမစုံပြတ်တော့ကျတော့ဗလာပပကြီးဒါဝယ်လုံးသွားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လေတော့အမှတ်တရဖြစ်နေတာပေါ့ဟုတ်နောက်အချိန်မှန်တယ်ပေါ့အချိန်မှန်တယ်ပေါ့ကျွန်တော်ရက်ကွေးမှာဆိုကျွန်တော်တို့မနေ့အစောကြီးလေးနဲ့ထားတယ်လေးနဲ့ထားပြီးတော့အဲ့သူလိုချင်တဲ့ဒီရှုခင်းမျိုးရှုခင်းမျိုးရအောင်လို့ကျွန်တော်တို့ထားပြီးတော့ရက်ရတယ်ပပကြီးကလည်းအဲ့ဒီအချိန်ကိုမဖြစ်မနေရအောင်ကင်မရာတည်ပြီးပေါ့နော်အဲ့လိုမျိုးတခြားစီးစနစ်ကြလုပ်တယ်ပေါ့နော်ဟုတ်ဟုတ်ကျွန်တော်တို့ရဲ့အကျိုးအများကြီးရှိပါတော့တွေ့ကြုံနေနေပို့ပြီးတော့တူးတာပေါ့နော်အပိုင်းလိုဒရိုင်ရက်ခွင့်ရဆိုတာကန်ကောင်းတာပေါ့ဟုတ်ဟုတ်အဓိကတော့ဘဝကတော့အေးစင်းပါပဲဒါကျွန်တော်တို့ဗုဒ္ဓဖျားအစုံမနဲ့ပဲကျွန်တော်နေပဲအေးစင်းနေရဲ့လောဘအရင်မများဘူးလူချင်းစိတ်အရင်မများဘူးဟိုတန်တာအပူပင်နေလျှော့တယ်နောက်ဟိုကိုယ်စိတ်ကိုပျော်အောင်နေတယ်ကိုယ်တော့မှရှိရလို့လည်းပျော်အောင်ထားတယ်နောက်ဟိုအဓိကတော့ဟုတ်ဘရမကိုယ့်ရဲ့စိတ်ကိုပေါ့နော်စိတ်ကိုတောင်းတတာလေးနဲ့ပြောရှင်လေးနဲ့ပို့ပါလေးနဲ့ဒါဟိုဘုရားရဲ့အစုံမနဲ့အောင်ပါပေါ့နော်အဲ့လိုမျိုးနေထိုင်သွားမယ်ကိုယ်လှုပ်ရှားရှိရလှုပ်မယ်ကြိုးစားရှိရလည်းကြိုးစားမယ်လေးနဲ့လှုပ်ရှားရှိရလှုပ်မယ်ဟိုလိုအပ်တဲ့ခါကျတော့လိုအပ်တယ်လို့မလို့ဘယ်လိုလဲဆိုတော့ဒါစိတ်ကို short တင်းလေးနဲ့ပေါ့နော်အဲ့လိုမျိုးနေထိုင်သွားလို့ရှင်တော့ပို့ပြီးကောင်းတာပေါ့နော်အဓိကနောက်ပြီးတော့စိတ်ကောင်းကောင်းလေးစိတ်ကိုစိတ်ဖြူအောင်ထားပါဗျာအကုန်လုံးပါပေါ့နော်ကိုကကောင်းလာခဲ့လို့ရှိရင်ကောင်းတဲ့ထက်မကောင်းတဲ့မကောင်းတဲ့ထက်ဒါလေးအကုန်လုံးကိုလက်ခံနိုင်ရပါတော့။နောက်တက်တယ်ဖြစ်နေလို့ရှိရင်ဒါဟိုအကောင်းဘက်ကတွေးပြီးတော့မြင်ပြီးတော့ပေါ့နော်အဲ့လိုမျိုးခံစားပေးတယ်ဆိုရှင်တော့ဒါဘာပြောအဆင်ပြေတာပေါ့ဟော။ဟောအခုနောက်ပိုင်းကတော့ကျွန်တော်တို့တွေကဟိုကျွန်တော်အမှုပြန်သွားရတယ်စဉ်းစားတော့မှာပေါ့နော်ဒီအမှုပြန်တစ်ခုတည်းနဲ့ရက်တည်မယ်ဆိုလို့ရှိရင်ဘယ်လိုရှေ့ဆက်ပြီးတော့သွားမလဲပေါ့နော်ကျွန်တော်တို့ဆိုရှင်ခုနောက်ပိုင်းကကျွန်တော်ဆိုရှင်ဒါဗီဒီယိုတော့မရက်ဖြစ်တာကြာပြီ။နောက် program လေးပေါ့နော်ဒီ program လေးရက်ဖြစ်တယ်နောက်ဒီ MTV လေးတွေနောက်အချို့ပြုဇာတ်လမ်းလေးတွေအဲ့လိုမျိုးရက်ဖြစ်တယ်ဆိုတဲ့အခါကျတော့ဟိုရုပ်ရှင်ရောတိတ်မရက်ဖြစ်ဘူးကျွန်တော်ကအဲ့လိုမျိုးဆိုတဲ့အခါကျတော့နောက်ပိုင်းကျောင်းရှင်ကျွန်တော်တို့တွေဘယ်လိုသွားမလဲပေါ့နော်ဒီဥစ္စာလေးကိုတော့ကျွန်တော်တို့ကတိုင်ပင်ကြည့်ရမှာအခုစီးရောင်းလေသူတို့ဟိုတန့်နေတာသူတို့ဒါဒီလောကသားတွေတော့ပေါ့နော်အစူးစားပြီးနေမှာကျွန်တော်အမှုပြုဇာတ်သမားတွေကလည်းဒီအခြေအနေတစ်ခုမှာဒီ COVID ဒီဒုတိယလိုင်းဒီ second wave ဒီအခြေအနေတစ်ခုမှာဘယ်လိုဆက်ပြီးတော့အဆင်ပြေအောင်လုပ်မလဲအခုဆိုရင်ကျွန်တော်တို့ရက်ကွေးမှာဆိုလို့ရှိရင်ဒါအကုန်လုံးကဒါ message တက်ထားတယ် face ID တက်ထားပြီးကာကွယ်ကြတယ်ဒါဟိုမင်းသားမင်းသမီးကတော့ဒါမတက်နိုင်ဘူးပေါ့နော်အဲဒါပေမဲ့ကျန်တဲ့ရက်ကွေးအဖွဲ့လေးဒါ crew တွေဒါ rider အစပေါ့နော်အဲ့လိုမျိုးအကုန်လုံးတော့ဒါဟိုကာကွယ်စနစ်တကျကာကွယ်တာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ရှေ့လျှောက်နောက်ထပ်ရက်ကွေးမှာလည်းဘယ်လိုဆက်ပြီးကျွန်တော်တို့အဆင်ပြေအောင်နေကြမယ်အနေနဲ့ကင်းနေမယ်အလုပ်ဖြစ်အောင်လို့ပေါ့နော်ဘယ်လိုလုပ်ကြလဲဘာလို့အလုပ်ကဘယ်လိုလုပ်မရတာဟိုဒါကြီးဖြစ်နေဆိုပြီးငြိမ်းထိုင်လို့မရတော့အလုပ်ကတော့မဖြစ်နေတော့မှာအဲ့တော့ဟိုတော်တော်များပြောကြ new normal ပေါ့နော်အဲ့ဒီဟာနဲ့ဘလို့အဆင်ပြေအောင်ကြောင်ဖြစ်အောင်လုပ်မလဲပေါ့အဲ့ဒါမျိုးပဲစဉ်းစားပါကျွန်တော်တို့ကတော့ညဉ့်ရက်သွားဆိုတဲ့ခါကျတော့ဟိုရှေ့လျှောက်ကတော့ညဉ့်ပြောင်းမယ်လုပ်နေမှာပဲလေဒါပေမဲ့ကိုရလာတဲ့ခွင့်ရောမူတည်ပြီးတော့ပေါ့ဒါကိုယ့်ရဲ့ကြိုးစားခွင့်ဆိုတော့ရှိတာမှာပဲအဲ့ဒီပုံမှာပဲကျွန်တော်ကကိုရလာတဲ့ခွင့်ရောကိုတက်တဲ့ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားအောင်ပေါ့နော်ဟုတ်ဟောပရိသတ်တွေအားလုံးကျမ်းမိုက်ခူးဆက်ကြပါအဲ့လိုအခုအထူးဖြင့်ဒီအချိန်မှာကျမ်းမိုက်ရခူးဆက်ကြပါတက်နိုင်လို့ရှိရင်အပြင်မထွက်ပါနဲ့ဟိုမတ်စတာပါလက်ဆေးပါခက်ခွက်ခွာနေပြီပါနောက်ပြီးတော့ကိုယ့်ရဲ့ကိုယ့်ကိုယ်ရဘာသာတရားအစုံမအောင်ပါဘောနော်ဒါစိတ်တွေအေးချမ်းအောင်လို့နေပြီပါလို့အဲ့ဒါတွေပြောချင်ပါတယ်ခင်ဗျဘာလို့ဆိုတော့ခါကြောက်လူရပြင်ထွက်ပဲနဲ့ချဲမှနေရလို့ရှိရင်ညီငယ်ကြားညာစိတ်တွေကမုန်းကြက်တယ်ပဲရှိတယ်တလေအဲ့တော့အဓိကစိတ်တွေကိုအေးချမ်းလေးထားပြီပါလို့ကျွန်တော်တို့တွေအားလုံးကျွန်တော်မြန်မာနိုင်ငံသားမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးပေါ့နော်ဒီခက်ခဲတစ်ခုကိုဖက်ဆွေလုံးအောင်လို့ပဲအောင်မြင်တဲ့ကြော်ဖြတ်နိုင်ပါပါလို့ဟောအပေးချင်ပါတယ်အားလုံးလည်း
ကိုစိတ်နေမြတ်ကျမ်းမာချမ်းသာကြပါစေခင်ဗျ။